ားလုံးပဲမင်္ဂလာပါဒီနေ့မှလည်းပြန်လည်ပြီးတော့ကျမတို့ဖခင်ရဲ့နှုတ်ကပတ်တော်တွေကိုကျမတို့အသက်တာအတွက်ခံယူရအောင်လို့ခေါ်ဖိတ်ခြင်းနဲ့ဒီနေ့အစ်မဖခင်ရဲ့ကြီးစုနဲ့ဂိယူနာတော်အသက်ဟာတင့်ရဲ့အသက်တာထဲမှာတကယ်ပဲအောင့်အောဖွဲဖခင်တခင်ဝန်းရံပေးထားတယ်တင့်ကိုမဆပ်ဖို့အတွက်ဝန်းရံပေးထားတာဖြစ်တယ်အဲ့ဒီကြီးစုတော်နဲ့ဂိယူနာတော်ဟာတင့်အသက်တာထဲမှာအမြဲတမ်းသင်ဟာကောင်းကြီးရတော့သူမျက်နှာသာရတော့သူဖြစ်စေတာဖြစ်တယ်ဟာလေလုယာထိုဖခင်နာမဘုန်းကြီးပါစေဒီနေ့မှလည်းเนาะကျမတို့နှုတ်ကပတ်တော်ကိုဒီနေ့ကျမတို့ခံယူဖို့ရန်အတွက်เนาะကျမဘာအကြောင်းနဲ့ပတ်သက်ပြီးကျမပြောခြင်းလဲဆိုရင်ကျမတို့ဒီနေ့အသက်တာထဲမှာဒီနေ့เนาะဖခင်တခင်ကျမတို့ကိုဘလို့ဒီချိန်ကာလမှာပေါ့နော်ဘလိုမျိုးနေစီခြင်းတလဲဆိုတဲ့အရာကိုကျမတို့မြင်တွေ့ရမှာဖြစ်ပါတယ်ဟိုသိစီခြင်းတာဖြစ်ပါတယ်ကျမတို့ဒီကာလမှာကျမတို့နော်ဒါကနောက်ဆုံးတော့ကာလဖြစ်တယ်နော်ကျမတို့ဒီထက်နောက်ဆုံးတာမရှိတော့ဘူးပေါ့နော်ဆိုတော့ဒီနောက်ဆုံးတော့ကာလမှာကျမတို့ဘလို့အသက်ရှင်ရမလဲဆိုတဲ့အရာကတကယ်ကိုကျမတို့စိတ်မဝင်စားလို့မရဘူးပေါ့နော်ကျမတို့အသက်သားထဲမှာစိတ်ဝင်စားရမယ်အသက်ရှင်ရမယ်ဒီဖျားပြောထားတဲ့အတိုင်းအသက်ရှင်ဖို့ရန်အတွက်ပေါ့နော်ကျမတို့တကယ်ကျမတို့အသက်သားကိုကျမတို့တွေစေဝန်စားဖို့လိုတယ်နော်ဖခင်အလိုရှိတဲ့အရာအသက်ရှင်ဖို့အတွက်ဆန္ဒရှိဖို့လည်းလိုအပ်တာဖြစ်ပါတယ်လို့ဒါကြောင့်ဒီနေ့မှာကျမရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး14အငယ်1ကနေ3အထိကျမနဲ့အတူတူကဖတ်စီခြင်းနဲ့ငါဘိုက်အိမ်တော်၌နေစရာအခန်းများရှိ၏တို့မဟုတ်လေမဟုတ်ကြောင်းကိုသင်တို့အားငါမပြောဘဲမနေသင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားရ၏ငါသည်သွား၍သင်တို့ပြင်ဆင်စရာအရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရာအရ၌သင်တို့ရှိစီခြင်းကသင်တို့ကိုငါထံသို့သိမ်းစီးမည်တဲ့ယေရှုကဒီနေ့ကားတိုင်းမှာပြောသွားတဲ့စကားရှိပါတယ်ကျမတို့အားလုံးလည်းသိပြီးသားဖြစ်တယ်အဲ့ဒါဘာလဲဆိုတတလစတိုင်းနော်ကျမတို့အမှုပြီးပြီဒီလောကမှာ तू ဘာမှလုပ်စရာမရှိတော့သူ့ကိုဖျားခိုင်းထားတဲ့အရာအာလုံးပြီးပြီလို့ပြောနိုင်တဲ့တဦးတည်သောပုဂ္ဂိုလ်ဟာယေရှုခရစ်တော်ဖြစ်တယ်။เนาะဆိုတော့အဲ့ဒီယေရှုခရစ်တော်ကเนาะအမှုပြီးပြီဆိုပြီးတော့လောကမှာပြောသွားပေမဲ့လေဒီနေ့ကောင်းကင်မှာယေရှုရဲ့အလုပ်ကအဲ့ဒီအခါမှာစတာဖြစ်တယ်။အဲ့ဒါကယေရှုဘာလုပ်တဲ့အရာလဲဆိုရင်ကျွန်တော်တို့ဒီမှာပြောထားတဲ့အတိုင်းငါဘိုက်အိမ်တော်၌နေစရာအခမ်းအနားရှိတို့မဟုတ်လေမဟုတ်ကြောင်းတင်တို့အားငါမပြောဘဲတင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားရ၏ယေရှုလောကမှာတတလစတိုင်းဆိုပြီးအမှုပြီးသွားလို့ဘာမှလုပ်စရာမရှိတော့တာမဟုတ်ဘူးအဲ့ဒီခါကျမှကောင်းကင်ကအလုတ်စတာဖြစ်တယ်အဲ့ဒါဘာလဲဆိုကျမတို့တွေသူ့ကိုယုံကြည်တဲ့သူတွေသူ့ကိုလက်ခံယုံကြည်တဲ့သူတွေသူနဲ့အတူအသက်ရှင်တဲ့သူတွေနော်နေဖို့ရန်အတွက်ကောင်းကင်မှာနေစရာအခန်းတွေကိုပြင်ဆင်ဖို့ရန်အတွက်သွားတာဖြစ်တယ်ယေရှုက။နောက်ဒါကြောင့်ယေရှုကအခုချိန်မှာဘာလုပ်နေလဲဆိုကျမတို့ရောက်လာရင်နေဖို့ရန်အတွက်အခန်းတွေကိုသူကပြင်ဆင်ပေးနေတာဖြစ်တယ်။နောက်ငါဒီသွား၍သင်တို့ပြင်ဆင်စရာအရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရာအရာ၌သင်တို့ရှိစေခြင်းကသင်တို့ကိုငါထံသို့သိမ်းစီးမည်လို့ပြောတယ်။ဆိုတော့ယေရှုကဒီနေ့ကောင်းကင်မှာကျမတို့နေစရာအခန်းတွေကိုတွားရောက်ပြီးတော့ပြင်ဆင်ုံနဲ့မပြီးသေးဘူးအဲ့ဒါတွေပြင်ဆင်လို့ပြီးသွားရင် तू ကကျမတို့ပြန်လဲပြီးတော့သိမ်းစီးမှာဖြစ်တယ်နော်ကျမတို့ပြန်သိမ်းစီးမှာဖြစ်တယ် तू ရှိတဲ့အရာမှာကျမတို့ရှိဖို့ရန်အတွက်ကျမတို့ကိုဘာလို့မလဲဆိုတော့သူ့ထံကိုသိမ်းစီးမှာဖြစ်တယ်နော်ဆိုတော့ဒါကြောင့်ယေရှုကဒီနေ့ကျမတို့နော်လောကမှာတတလစတိုင်အမှုအလုံးပြီးပြီးဆိုုံနဲ့မပြီးသွားပါဘူးနော်ကောင်းကင်မှာကျမတို့နေစရာအခန်းကိုပြင်ဆင်နေတာဖြစ်တယ်နော်ဒါကြောင့်သင်နဲ့ကျွန်ုပ်ကဒီနေ့အသက်ရှင်စဉ်အခါမှာနော်ယေရှုကအမှုပြီးပြီးဆိုရင်ကျမတို့လည်းပြီးသွားတာမဟုတ်ပါဘူးယေရှုကိုယုံကြည်လက်ခံပြီးတော့နော်ယေရှုကိုကျမတို့နေရာပေးလိုက်တာနဲ့မိမိကယ်တင်ရှင်ပိုင်ရှင်ဖြစ်လက်ခံလိုက်တာနဲ့ပြီးသွားတာမဟုတ်ပါဘူးရှေ့ဆက်အသက်တာမှာကျမတို့ကိုယ်တိုင်လည်းကျမတို့ကကိုယ့်ရဲ့အတ္တတာကိုကိုပြင်ဆင်ဖို့လိုတယ်။ဘာဖြစ်ဆိုကျမတို့ကိုယ်ွယ်တယ်ကျမတို့ကိုနော်
အရာအားလုံးလှုပ်ဆောင်ပေးတဲ့ယေရှုတောင်မှယနေ့ထိတိုင်အောင်ကောင်းကင်မှာပြင်ဆင်နေတယ်ကျမတို့နေဖို့ရန်အတွက်ဒါကြောင့်သင်နဲ့ကျွန်ုပ်လည်းဒီတိုင်းပဲနေဖို့ဘုရားကအလိုမရှိဘူးဒီနေ့သင်နဲ့ကျွန်ုပ်လောကမှာအသက်ရှင်နေတဲ့အရာဒီဘာလို့ပို့လဲဆိုပြင်ဆင်ဖို့ရန်အတွက်ဖြစ်တယ်ဒီနေ့ဖျားနဲ့အတူနေဖို့ဖျားနဲ့တွေ့ဖို့ကျမတို့ပြင်ဆင်ရမယ်တစ်ချိန်မှာသင်ဖျားနဲ့တွေ့ရမယ်နော်ဖျားနဲ့တွေ့ရမယ်ဖျားရှိမှသင်နဲ့ကျွန်ုပ်ဟာမတက်ရရမဲ့သူတွေဖြစ်တယ်အဲ့ဒီအရာအတွက်ယနေ့အချိန်မှာပြင်ဆင်လို့ရတယ်။နော်ဒါကြောင့်ဒီနေ့ကျမတို့ဟာဖယားနဲ့မျက်နှာချင်းဆိုင်တွေ့ဖို့ရန်အတွက်အဲ့ဒီတွေ့မဲ့တနေ့အတွက်ကျမတို့ဟာပြင်ဆင်ရအောင်ကျမတို့အသက်တော်ဒီတိုင်းမဲ့အချိန်ကုန်တာမျိုးမဟုတ်ဘဲနဲ့နော်ဘသူဖြစ်ဖြစ်အမှုတော်ဆောင်ဖြစ်ဖြစ်ဘသူဖြစ်ဖြစ်ပါနော်ကျမတို့ဒီနေ့အသက်တာထဲမှာအဲ့ဒီယေရှုရဲ့အရှိမမျက်နှာချင်းဆိုင်တွေ့တဲ့အခါမှာကျမတို့ဘာတွေပြောမလဲကျမတို့အသက်တာမှာဒီနေ့ဘလို့တွေ့မလဲဆိုတဲ့အရာကိုကျမတို့ပြင်ဆင်ဖို့လိုတယ်နော်ဒီနေ့တိုးနဲ့စိတ်ဆိုတာဒီနေ့ယေရှုကခွဲခြားတဲ့အခါမှာနော်ကျမတို့ဒီနေ့နော်ယေရှုရဲ့ရှေ့မှာနော်တရားစီရင်ပိုင်ခြင်းအခွင့်အာလုံးရသွားတဲ့ယေရှုရဲ့ရှေ့မှာကျမတို့မတ်တရရမယ့်သူတွေဖြစ်တယ်ကြာအဲ့ဒီအရာအတွက်ဒီနေ့အခုချိန်ကလေးကနေမပြင်ဆင်ထားဘူးဆိုရင်အဲ့ဒီခါကျမှပဲကျမတို့ဘာမှပြောလို့မရတော့နောက်ကျသွားပြီဒီချိန်ဟာပြင်ဆင်ရအကောင်းဆုံးကာလဖြစ်တယ်ဒီချိန်မှာတင်းနဲ့ကျွန်ုပ်ဘာကြောင့်အသက်ရှင်နေတယ်လဲပြင်ဆင်ဖို့အတွက်ဖြစ်တယ်ယေရှုကိုယ်တိုင်အခုချိန်မှာပြင်ဆင်နေတယ်လို့တင်းနဲ့ကျွန်ုပ်ကလည်းအခုအသက်ရှင်ခြင်းငါတို့နော်ဒီနေ့လောကမှာဘာလို့ငါတို့အသက်ရှင်နေတာလဲတနေ့ကျရင်ကျမတို့ကိုဖန်ဆင်းတဲ့ဖခင်ကျမတို့ကိုကယ်တင်တဲ့ဖခင်ကျမတို့ကိုကောင်းချီးပေးတဲ့ဖခင်အသက်ရှင်တဲ့ဖခင်နဲ့တွေ့ဖို့ရန်အတွက်တင်းနဲ့ကျွန်ုပ်ဟာဒီနေ့ပြင်ဆင်ရမယ့်အချိန်မို့လို့ဒီနေ့အသက်ရှင်နေတာဖြစ်တယ်ဆိုတာကိုအရင်ဆုံးကျွန်မပြောပြချင်တာဖြစ်တယ်။နော်ဒါကြောင့်ကျွန်မတို့ယေရှုကိုယ်တိုင်ပြင်ဆင်ပြီးကျွန်မတို့မပြင်မဆင်မဲ့အသက်တာကိုအသက်ရှင်ပြီးတော့ယေရှုနဲ့တွေ့လို့မရအောင်ကျွန်မတို့ကပြင်ဆင်နေတဲ့ယေရှုနဲ့တွေ့ချင်တယ်ဆိုရင်ဒီနေ့ပြင်ဆင်တဲ့အရာတွေကိုတင်လို့ခြင်းနဲ့ယေရှုတင့်အတွက်ပြင်ဆင်ထားတဲ့အရာတွေကိုတင်လို့ခြင်းနဲ့ဆိုရင်တင်ကိုယ်တိုင်ပြင်ဆင်မှရမှာဖြစ်တယ်မပြေမစင်မဲ့ကျမတို့အချိန်ကုန်နေမယ်ကျမတို့အသက်တာကိုဘာမှမပြေမစင်မဲ့နဲ့ကျမတို့အသက်တာကိုကျမတို့ကဒီတိုင်းပဲဖြတ်ကျော်မယ်ဆိုရင်တော့နော်နောက်ဆုံးမှာယေရှုရှေ့မှာရောက်တဲ့အခါမှာနောင်တရလို့အလကားပဲနော်ဘာမှမထူးတော့ဘူးဖြစ်တယ်ဒါကြောင့်ကျမတို့ဒီနေ့ကျမတို့အတွက်ပြင်ဆင်တဲ့ဖျားရှေ့မှာမပြေမစင်မဲ့ဘသူတွေ့ရဲလဲပေါ့နော်ဒီနေ့ကျမတို့အသက်တော်မှာတူဟာအနာမယူဘဲနဲ့လောကမှာအသေးခံပေးတဲ့ထမြောက်ပြီးတော့ကောင်းကင်ကိုတွားလာတော်မှာဒီနေ့အနာမယူသေးပဲကျမတို့နေဖို့အခန်းကိုပြင်ဆင်နေတဲ့ဖျားနဲ့ကျမတို့တွေ့ဖို့ရန်အတွက်ကျမတို့ကိုယ်တိုင်ပြင်ဆင်တော့သူဖြစ်ရနော်ဒီနေ့ကျမ်းစာထဲမှာဗာပြောထားသေးလဲဆိုရင်ရှမတဲခရစ်ဝင်ကျမ်းခန်းကြီး24အငယ်42ကနေ53အထိအကြောင်းအရာမှာနော်ဗာကိုတွေ့ရလဲဆိုရင်ရှမတဲခရစ်ဝင်ခန်းကြီး24မှာနော်ဆိုတော့တင်တို့အရှင်ဒီဘဲအချိန်နာရီ၌ရောက်လာမိကိုတင်တို့မသိတော့ကြောင့်စောင့်နေကြလော့တခိုးလာမိအချိန်နာရီကိုအင်ရှင်သိရလေမိမိအိမ်ကိုမထွင်းမဖောက်စီခြင်းကစောင့်နေလိမ့်မည်ကိုတင်တို့သိကြ၏ထို့ကြောင့်တင်တို့ဒီပြင်ဆင်လျက်နေကြလော့ဒီကျမတို့ဟာယေရှုဘယ်အချိန်လာမလဲတော့ကျမတို့မသိဘူးတင်လည်းမသိဘူးကျမတို့လည်းမသိဘူးလောကမှာရှိတဲ့ဘယ်သူမှမသိဘူးယေရှုဘယ်အချိန်လာမလဲတော့မသိဘူးဒါပေမဲ့ကျမတို့ကမသိဘူးမသိလို့ဒီတိုင်းပဲနေလိုက်တယ်မသိလို့လေအာဘာမှတတိမထားလိုက်မယ့်ဘူးမသိလို့လေနော်ဒီလိုပဲဖြတ်တန်းလိုက်တယ်ဆိုတာမျိုးမရပါဘူးမသိတဲ့အတွက်ကြောင့်ကျမတို့ကဘယ်လိုနေရမလဲဆိုထို့ကြောင့်တင်တို့ဒီတဲ့ပြင်ဆင်လျက်နေကြလောကျမတို့ဘလို့နေရမလဲပြင်ဆင်လက်နေရမယ်ယေရှုလာမဲ့အချိန်တိုင်းယူကိုကျမတို့မသိပေမဲ့ကျမတို့ကပြင်ဆင်လက်စောင့်နေရမယ်သူတွေဖြစ်တယ်ရိုးရိုးစောင့်နေရမှာမဟုတ်အိတ်လိုက်ထလိုက်ထစားလိုက်တွားစရာရှိရလေးတွားလိုက်လှုပ်စရာရှိရလေးလှုပ်လိုက်နဲ့ပြင်ဆင်ရမှာမဟုတ်ကျမတို့ကဒီနေ့ကျမတို့နော်အဲ့ဒါတွေနဲ့မဟုတ်ကျမတို့ကအသက်တာမှာပြင်ဆင်ရမယ်ဖခင်နဲ့တွေ့ဖို့ပြင်ဆင်ရမယ်ဘာဖြစ်လို့လဲကျမတို့ကိုပြန်ခေါ်ဖို့ရန်တော့အဲ့ဒီဖခင်ကလာအောင်မယ်လို့ပြောထားတာဖြစ်တယ်ဒါကြောင့်နော်အဲ့ဒီအချိန်နာရီကိုမသိပေမဲ့ကျမတို့ဟာပြင်ဆင်တတ်တော်သူတွေဖြစ်ဖို့ရန်အတွက်ကျမ်းစာထဲမှာပြောထားတယ်။အကြောင်းမူကားသင်တို့မထင်မှတ်တော့အချိန်နာရီ၌လူသားသည်ကြွလာလိမ့်မည်။အရှင်သည်မိမိအိမ်သူအိမ်သားအပေါင်းတို့အားအချိန်တန်လင်အစာတောက်တို့ကိုဝေဖန်စီခြင်းကအုပ်ချုပ်ခန့်နာ၍သစ္စာနှင့်၎င်းတတိပညာနှင့်၎င်းပြည့်စုံသောကြွန်ကအဘယ်တူနည်းအချင်းကြွန်ဤတို့ပြုလက်နေသည်ကိုအရှင်သည်ပြန်လာ၍တွေ့၏။ထိုကြွန်ဤမင်္ဂလာရှိ၏။ငါအမှန်ဆိုဒီကအရှင်ဒီမိမိဥစ္စာရှိသမျှတို့ကိုထိုကျွန်၌အလိမ့်မိ
Domo muga a chin chun zo di nga shin la kelly mi hu, sik ten a ao medi. Chun geno yai polia, de tao churro duroni dua sataulani, to chum machi mamuro ne ye. Machama di ro chain nai nai. The kinny yaw lalin to chuni bien soa. Kum yet so ma yue. Mojue jin and doa ketchi jin shia yanai. Liu wat do duroni dua, ne ya chalatan. Piensin gemma, a diga bao piensin yamale so ye, dima chun namyogo, ubama, beetare, yeshua. But ma chunga, pale so ro. Not a chain tane kama, mimi ain't do in da alo, a sadago, weepan, boyan to a oak chokan hare. Chunga, this sane lagam, the deep in yan lagam, piso no chunga abe duni. The king kind tare a yari, the king pisse chene a yari, the king attention zi chene a yari go, no attention piro, this sab shishine attention me, no, this a shishine lo saume, the deep binyane piso biro, the deep ta biro, lo saum biro, nere chunga badu lere, no bema tuyam lere. So eri chung gare, the king blow matale, blow lo zi chenle. Payaga blue attention zi chenle. Payaga blue mute muago. No, a chancy shile. Payating o balo zi chenle sure. A chancy de uchumaruga. No, no cobado api chumarua tinine. Eri tinine tenger. Ha, dinero amea. They will now name abenga atashime. No, chumaro piazza de bushia. Tomorrow, tomorrow. Chumaro tomorrow, jibe pine. Then a chain up, beching conuam lem dina. No, a chain conuare kajamabe. Piambi atashime, so be lazrune the tea ubama. Ma the tail of your bono, hard carriage no nico mon mari, piobo, lupio, pianto abiazi, lupio and a mayaro. A chain conduare camaro conduabibe, no? No game over, piet wine or game over, be bama lozia machiro. Eri mayaukin, chumaro balo amlezo. The king ma tare tain chumaro tatarema, chimbo lure. Dima the king abalum your pisci chenle, eri tain chumaro atashembo lure. Paya piore yario atashembo. Di ching ha, gongs on ching pied. Nga de de, nga atta ji duabi, nga ga, a chain saw de de, erari machine. The king blow attention zi chinle, no go badoma, pyotare yarigo, attention boa, a cool chain me pit. A cool chain me yar, di chain ma de at the machine, now tamaloma, adi yari, attention o miaro, now ja duabi. Ero mimi osa, she the miago, tojo na ame lo pure. So, payaye osago, mi ji boma. Nanjin Kayame Duri, Payaya Jue Wajin, Chanda Jin, Gonza Jin, Payaya the Goji Jin, Payat, Tan Nanjinio. I met Junga Blue John Lenso Yin, Dini, Eddie Yarigo, Pime Dua, Beijing Kayame to Logama, Eddie Yarigo, Be Kayame Duria Badule. Dini, no, Gonkin Yaw Dwine, not Totte King, Osari by Bam Luro, Gonkin Maya Alum Piso Bidabe. Totte King Pime Osaria, Dimi Jibo Mabe Lu Adapit. So, Eddie Yarigo. Ting at the darema, no blue yaw lamle. No, ha, the kimpian labo, tain ni navy, not the king yaw la rome. So ren alone darne, the sashishine, payap yore yata in teshime. We just sing a dolagao, and now yoga rebelo bomia dolagao, ba chini be below macao macao, payap yore time at teshime, sore, luri at the dama, payo lamlezo, payaye chue wajin, gonzaji, the go big day, tan nine jenny, eddy luia at the darema yaw lama pit. So, era jansarema pure hare. Ero no tioga palesura. Hare nga shinga labo yan cha dire, labo yan kay yan dire. Dajamulore. Tu ye sikjai to tashine. A 19 chine lucine, chune ure, chun genego yai pote. Te tau chure, te tau churo durone de qua sa tau liede. Tu buama bama gumsai. Ero, ah, not him a la devu, ha, naro, cheese, a mum, a la devu, naro, a piano, yin, si, mo, ching, yai, chan, dee, nabuaga, elo, lugar, no, tu machima, miore, nia, ma, the king, a yaw, la, kama, erichu, pin, swa, so, ma, biro, mojue, jin, and toa, ketchi, jin, shia, yana, liu, wet, do, to run it, gua, nia, chalata, payata, the miri, ba, diluri, no, so, nga yeu ro ma po ba, nga yeu lo ma pyo ba, ngo chwe jin an twa khe chik jin shi ya ya nai liu wet do tu ro ne ni ya cha me ni ya ro kwa twa me pyin sin ne jwon ne ma pyin sin ne jwon ga ni ya ro kwa twa de ya da le kwa da chang tin atat ta ma ba chang pyin sin ya ma le tin tu mya ne ya da atu tu be ya me atu tu be a lo atu tu be so yin no
then Eddie at two boat him have a nation as we know. Eddie Liu what did to renever at two nation as we know. Mapian Simen, not the kin labo yan with not a tashino yadir and I'm an epamanga no badone and ye tashime. Manapamanga suit down, manapamanga chansa pame. Manapamachuan quite time you, manapamanga payato at tashimelo. I'm yera manapango sweet at the two re at tata. Now so no be my yamle. Throw tata ha, pay up the insin had any amamiaubu. พยาบิญสินทาได้เนี่ยมาไม่อยากอเมรามเยยจ้าแม้ไอ้หลูเนี่ยพยาสกาตายตะมิชันเนี่ยหลูพยานกบัดดออัตตะชินบูงามาเฉิงนี่อายชีเตะเลยโหลขันอยู่ในนโลนาชีเตะตูฤอัตตะตากะอเมรามเยยจ้าแม้อเมราอันตวาเคเจยามแม้อเมราเฉิงไม่พี่ไขซ้าแม้อย่าฤเตมาเหมี่ยวมะสว่าชีนี่อ้อมมาดินี่เนาะพยาก็ ลาโรเมไม่จาเกพยางาเนี่ยอตูชื่อเลยพยาดิเกงาโกต้วยนี่แหละงาอัตตะมาพยาเยนกบะดอนเนี่ยงาอัตตะชินมุโลงามาเฉิงเต็งไม่ย่ารอบูหละลောกอะยาดิกางาจี้เดคามาเนาะเยชูลาโบอิมะตะมะนีเนบีเรปชาลาโบอิมะตะมะนีเนบีだเจ้างาอัตตะตองาดีไดอัตตะมิชินบูตูมะโลงามะเนบูงาหละงาดีนี่เบงาพยาสกานาถอมเมดีนี่เบงาจั้นสาผ่แมดีนี่เบงาวิญญาณโนเนี่ยอัตตะชินเมเอลุซงเพ็ดเดลูริเยอัตตะตาเน เอลูไม่เข้าไปเนี่ยงั้นมาเช็คย้ายชีตีเลยสุดเลยนั่นลงน้าชีเรียลูรีทีนี้อดีตก็เต็มบ่าวเปลี่ยนเสียงเลยเต็มนั่นลงน้าเต็มเปลี่ยนเสียงโบลูเลยเปลี่ยนเสียงเนี่ยข้ามาทีนี้เต็มนั่นลงน้าเต็มเปลี่ยนเสียงโบลูเลยนี่เต็มนั่นลงน้าก็ฮัลโหลยาบาตีเลยเช่นเดียวกันมาตีเลยยาบาตีเลยกว่างาจังสามมาพับเป็นนิลูยาบาตีเลยพยายามสกันน้ำถ่วงไว้ในงานนิลูยาบาตีเลยงานลูกชนาริโกลูกบีงานนิลูยาบาตีเลยสุดเลยนั่นลงด้านเนี่ยเต็มเต
mamati de at the shinyalim. Antoa ketchy be de at the shinyalim. The gay bed nalon daga, nga di nebe, payane at tuala, mam, chimpede. Di nebe nga payane, sakayame chimpede, payas ga nata yame chinga di nebe, di alomabe, di yamabe nga nata yamelo, amira, nalona bien sentare tuga, di ne, payaye, chue wajin, gongza jin. The gay aunt opera now so no color, a chue wa jinny, bait the chinny, the gory, did a wing and oya massa chinny, Eddie Lupo Matayola. Nalong nago yen zompian singa. Ni chimaruga, chimaru nalonda, a tuico, a mieran chimaruga, yabarequa, suram, mieran to boma tavane. Nga at the shiame chingam chanobu. No, nga atata ma pias ga nata mo ching mi chanobu. Nga atata ma pia baiti chin and lo sa mo ching mi chanobu. Nga de ge payane toala atashimo. De ge nga alo, nga ye mwiji, nga ye ching, nga ye mi tasu aya katayma nga. Payane pata binga toabuya. The gebe nga ching mi shiro. Di ching a ching gaume pide. Nga di ching ma nga de gebe atashime. Tu mialo nga mani wulo sompia de luaro. Mature kaunchi minglaria kanza ma pide. No, that's all. Elomio, no long dago pins and boy and to it. To my pepia chin, eh? Now, she might then necessarily lisa lima babian bear, tojang tenodi, pins and len ni jalo, a jamuga teno, matemama doce nina, lu daddy joala lim. That's why, lu dine, ye shoot joala boat, then pins in yam, my pins in men, ilomia, boot, the diamond ilomia. Pins in go pins in yama, pied de. That jamolo, a yen's uncle abijana, pins in be needle to pia. Nalong nao bian sin ya, kana jo no myo, nga takin la khe ti de kwa ya ba de kwa, nga ro pyo lu ya ba ti de, nga ro ko sik tai, nga ro ko sik tai cha nga ro tat shin lu ya ba ti de, nga di ngwe yi ji de ma pa win lu ya ba ti de, naw ma ba nga yi si pa win me so de, a chei nalong da myo ne tin tat shin me so yin, naw cha twa de a chei ko daw tin ti lai ma ma hou ba, no, da chang chuma ro di a chei ha nga phaya nok ko pat do ko na thong pi lo aya ya ma atat shin mo a kaung song a chein phit de so le na long da ko a yin song song phet che cha pi lo pyin sin mo yan twae khwa pi chin na phit de no now chuma lo ba ri o set pi chuma lo pyin sin ya ma le phaya ga pyin sin mo ne patat pi lo chan sa de ma ri a mya ji pyo tha da shi de tot tan chan khan ji 6 a nge 6 ma a chin lu pyin payoe sait than no twa ywe no tu yi a pyu mu ro ko sin chin de phit pinya shi si lo no Dini, but you are Satango, Tua Biro, Sinchin Bio, Chamaro Pina, Shibu Lure, no? And but you are say ha, say I'm a shibu, me, Mashibu, no? Hello, Mashibi, Mele, Truha, Nin Yunione, Nui Galane, Zabaye, Galama, Mimi Saz, Ya Sago, Sharpui, Tota, Tate, no, Daja, Chamaro, Biotare, O Lubien, Tindi, Abemia, Galapa, Lo, Alien, Ni, Mini, Bedoka, Noli, Mini. Cannot ail, cannot be all.
เลี้ยไอ้เปียวอันน้องอ่ะขนาดเล็กเช่นไปเลี้ยนี่เส้นเวียนเสียงเจนี่ขี่ตัวเราตุเกตุลกาองศาเปียงดีเจนี่ตู้เย่เกตุลกาอยากลาเลยคนน่ะนกบ้าโดนเนี่ยตุเวดีนี่จมารู้ฮะดีเช่นอ่ะเปลี่ยนเส้นเชนโลตัวบ่มาทาเบเน่ฮะงารู้โม่เลมีว่าดูดูข้ามยาวดีงารู้อีสีดูข้ายาวมาพิ้าพิ้าพิ้าลูเลน เนาะดูข้ายาวมาพิ้าพิ้าพิ้าลูเลนที่ดูข้ายาวมาพิ้าพิ้าลูเดลูเรียตัดตาเรมารอพายาวลามเลยสุรอเสียงจีอ่ะขยี้ตัวเราตุเกตุยาวลาเลยมั้ยขยี้ตัวเราตัวเบเชียงยาวลามเลยมั้ยตีเนาะไอ้ยังน้องอ่ะคู่อ่ะเราตีเลยลีเนาะอ่ะลียังอ่ะเบเชียงกาอ่ะเบเชียงเบเชียงยาวมั้ยตีเลยไอ้ยังน้องอ่ะสุมั้ยตีอยู่เลยขยี้ตัวเราลูอ่ะเบเชียงยาวลาลูยาวลามันเอามั้ยตีเลยยุติยาวลาตัดเออพี่อุศาพยงตีเชียตุเย่เกตุลกาวยาวลาเลยมั
လူပြင်းကဘယ်လိုမျိုးလဲဆိုအိတ်နေသေးတယ်အချိန်ရှိပါသေးတယ်ငါအိတ်လိုက်အောင်မယ်အချိန်ရှိပါသေးတယ်ငါအဲတော့ခဏအိတ်လိုက်အောင်မယ်ခဏပျော်လိုက်အောင်မယ်ခဏအိတ်ပျော်လို့လိုက်အောင်မယ်လို့စဉ်းစားနေတဲ့အချိန်မှာပဲဟာရပါသေးတယ်ကွာတခင်လာဖို့အရန်ခဲရင်မှသေးတယ်ရပါတယ်ငါဟလာအေးစေးနေလို့ရပါသေးတယ်ကျန်းစာမဖတ်လဲရပါတယ်ကွာမိုးချိုးပြစ်ချတာမှမဟုတ်တာနော်ဒီနေ့ quiet time ယူလဲရပါတယ်ကွာနော်ဒီနေ့ဟိုတခါတည်းဖျားကျင်းလုံးနဲ့ရိုက်တာမှမဟုတ်တာဆိုပြီးတော့ကျမတို့အဲ့လိုနှလုံးသားနဲ့အသက်ရှင်တဲ့သူကသူ့ရဲ့အသက်တာမှာစည်ရဲခြင်းနဲ့ဒီနေ့ဥစ္စာပြုံးတီးခြင်းပဲရှိတယ်အဲ့ဒီလူရဲ့အသက်တာမှာဒီနေ့ကျမပြောပြချင်တယ်အမြဲတမ်းတစ္ဆာရှိရှိနဲ့နေ့တိုင်းမှာတစ္ဆာရှိရှိနဲ့ဖရားစကားနားထောင်သွားတဲ့လူရဲ့အသက်တာမှာစည်ရဲခြင်းဆိုတာဘာလဲဆိုတော့မေးရမှာဖြစ်တယ်နော်ဖရားနဲ့တေချာပေါက်တစ္ဆာရှိစွာနဲ့ငွေကြီးအကျင့်စရိတ်ဓာတ်ပိုင်းဆိုင်ရာနော်အရာအလုံးမှာတစ္ဆာရှိရှိနဲ့ဖျားစကားကိုပဲနားထောင်ပြီးသင်သွားရင်တင့်ရဲ့အတ္တတဲမှာနော်ဆင်းရဲခြင်းဆိုတာတင်မသိဘူးဥစ္စာပြုံးသီးခြင်းဆိုတာဘာလဲမသိဘူးဘလောက်တုံးဘလောက်ပေးပေးမကုံတဲ့ကောင်းကြီးတွေနဲ့တင့်တာတဲမှာကြွယ်ဝမှာဖြစ်တယ်ပယောစိတ်တွေဟာနော်အဲတုတ်တန်ချမ်း3025မှာထပ်ပြီးပြောထားတယ်ခွန်အားမရှိတော့အမျိုးဖြစ်တော့လဲနှွေကာလ၌မိမိစားစရာကိုပြင်ဆင်တတ်တော့ပယောစိတ်တပါကျမပြောပြချင်တယ်ယေရှုပြန်လာဖို့အတွက်ယေရှုနဲ့တွေ့ဖို့ရန်အတွက်ကျမတို့အသက်တာကိုပြင်ဆင်တဲ့အခါမှာဒီမှာပယောစိတ်ဟာခွန်အားမရှိဘူးဆရာမရှိဘူးပဲ့ပြင်တဲ့သူမရှိဘူးမင်းမရှိဘူးသူ့ကိုအုပ်ချုပ်တဲ့မင်းမရှိဘူးအဲ့လိုမရှိဘဲနဲ့သူဟာဒီနေ့မိမိစားစရာကိုသူကပြင်ဆင်တယ်တင်းနှုတ်လွန်းလို့ဘသူအကူအညီမှသူမတောင်းဘူးကျမတို့ကတစ်ချိန်လုံးသူများအကူအညီပဲမျှော်လင့်ပယောစိတ်ကဘသူအကူအညီမှမတောင်းသေးလို့အားလည်းမရှိဘူးလို့ပြောတယ်ဒီမှာစန်းစာထဲမှာရေးထားတယ်ခွန်အားမရှိတော့အမျိုးဖြစ်တော့လေခွန်အားမရှိပေမဲ့ဘဒုကမှအကူအညီမတောင်းရုပ်ကြည့်လိုက်ရင်တော့ဘာယုံမှတော့မပေါ့ပယောစိတ်ကတော့ဒါမဲ့ဘဒုမှခွန်အားမတောင်းပယောစိတ်ကိုတင်ကူညီရတာမရှိပါဘူးနော်ပယောစိတ်ကခွန်အားမရှိဘူးဥဆောင်မဲ့သူမရှိဘူးပဲ့ပြင်မဲ့သူမရှိဘူးမင်းမရှိဘဲနဲ့သူရဲ့စားစရာအစာကိုဘသူကမှမမိခိုးဘဲနဲ့သူအမြဲတမ်းရှာဖွေပြင်ဆင်တဲ့သူဖြစ်တယ်။ဘယ်အချိန်မှဘယ်ဟာအတွက်အမြဲတမ်းပြင်ဆင်ထားတယ်။ကျမတို့ကအဲ့ဒီပယောစိတ်ရှိသွားပြီးပညာယူဖို့ဘုရားကပြောထားတယ်။ဘာဖြစ်လို့လဲ?လူတွေကလေရပါလေကွာ။ဤစီးပါဆိုတဲ့ဟာမျိုးအရန်သုံးလွန်းလို့ဒီနေ့ဘုရားကပယောစိတ်ရှိမှသွားပြီးပညာယူခိုင်းတာ။ဒီကျမပြောပြချင်တယ်။တင်ခဏအိတ်နေတဲ့အချိန်ခဏပျော်နေတဲ့အချိန်ခဏအိတ်လိုက်ပျော်လိုက်ဖြစ်နေတဲ့အချိန်ခဏနိုးလဲခဏထပြီးအဲ့လိုမျိုးလုံနေတဲ့အချိန်မှာပင်လင်တင်အသက်တာထဲမှာဆင်းရဲခြင်းရောက်လာမှာနော်တင်ရဲ့အသက်တာထဲမှာဒီနေ့ဥစ္စာပြုံးတီးခြင်းတွေရောက်လာမှာဖြစ်တယ်အဲ့ဒီအရာတွေတင်မရောက်လာစေချင်မှုဆိုရင်ဒီနေ့ကျမတို့အသက်တာမှာဖျားပြင်ဆင်ခိုင်းတဲ့အရာကိုကျမတို့ပြင်ဆင်ဖို့လိုတယ်ဖျားနှုတ်ကပတ်တော်ထဲမှာအလုံးပါတယ်ကျမတို့ဘာတွေပြင်ဆင်ရမလဲပါပြီးသားဖြစ်တယ်အဲ့ဒါဒီကျမတို့ဒီနေ့အသက်ရှင်အောင်ဒီနေ့နှုတ်ကပတ်တော်ကြားရင်ဒီနေ့ကျမတို့အသက်ရှင်ဖို့ဆုံးဖြတ်ရအောင်တခြားအချိန်ကိုတင်မဆောင်နဲ့တော့တခြားအချိန်တွေကိုတင်မမျောနဲ့တော့မဆောင်နဲ့တော့ဒီနေ့ဖျားနှုတ်ကပတ်တော်တိုင်းအသက်ရှင်ရမယ့်အချိန်ဟာဒီနေ့ပဲဖြစ်တယ်ဟောဒါကြောင့်ခွန်အားမလိုပါဘူးပြင်ဆင်ဖို့ရန်အတွက်ခွန်အားကြီးနေဖို့မလိုနော်ဒီနေ့ပြင်ဆင်ခြင်းနဲ့နှလုံးသားလေးရှိဖို့ပဲလိုတာပါပြင်ဆင်ခြင်းနဲ့နှလုံးသားမရှိရင်ပျော်လိုက်တောက်လိုက်စားလိုက်ပျော်လိုက်ပါလိုက်နဲ့ပဲဘဝမှာကိုစိတ်ကြိုက်ပဲကိုလှုပ်ချင်တာပဲလှုပ်ပြီးတော့ဘဝမှာအချိန်ကုန်သွားလိမ့်မယ်ဒါကြောင့်မလို့ဒီနေ့ကျမတို့ခွန်အားရှိစရာမလိုပါဘူးဖခင်ဘာပြောထားလဲဘာပြင်ဆင်ခိုင်းလဲအဲ့ဒါလေးကိုပဲပြင်ဆင်တတ်တဲ့သူဖြစ်ဖို့လိုတယ်ရုပ်ရည်ချောခြင်းမှချောမှာပါအသားဖြူခြင်းမှဖြူမယ်နော်အသားမဲခြင်းမှမဲမယ်နော်
ဘယ်မှမကိစ္စပါဒီနေ့ဖယားပြင်ဆင်ခိုင်းတဲ့အရာပြင်ဆင်ခြင်းနဲ့နှလုံးသားပဲရှိဖို့လိုတယ်ပြင်ဆင်တတ်ဖို့ပဲလိုတယ်အဲ့ဒီလူကဘယ်တော့မှသူများအောင်အာမကိုရပြင်ဆင်တတ်တဲ့သူကဘယ်တော့မှသူများအောင်အာမကိုရသူများရှိရာတောင်းစားနေတဲ့သူမဖြစ်ရသူများရှိရာမျော်စားနေတဲ့သူမဖြစ်ရဖယားနှုတ်ကပတ်တော်တိုင်းပြင်ဆင်ပြီးအသက်ရှင်တဲ့သူဟာအမြဲတမ်းမျက်နှာသာရတယ်ကျွယ်ဝကောင်းစားခြင်းတွေဟာသူ့အတွက်ပဲဖြစ်တယ်ရလေလေဖယားကပေးလေလေပဲဖြစ်တယ်เนาะဒါကြောင့်ကျမတို့ကျမ်းစာရဲ့ဏ္ဍာမကိုကျမတို့သိဖို့လိုတယ်အဲ့တော့ဓမ္မရာဆိုရင်ပထမဆုံးမှာเนาะကျမတို့ဒါဝိရဲ့အကြောင်းကိုတွေ့ရတယ်ဓမ္မရာဆိုရင်အဲ့ဒီမှာရှိတဲ့เนาะဒါဝိရဲ့အသက်ရှင်မှုအရာအလုံးကိုကျမတို့တွေ့ရတယ်ဆိုတော့ကျမဖတ်စီခြင်းတဲ့အရာကတော့ကျမတို့ရာဇဝင်ကျုပ်ဗတ္တမဆောင်ခန်းကြီး22အငယ်5ကိုကျမဖတ်စီခြင်းတဲ့ရာဇဝင်ကျုပ်ဗတ္တမဆောင်ခန်းကြီး22အငယ်5ဒါဝိဒ်ကလည်းငါသားရှောလမုန်ဒီအသက်ငယ်၍နှုသေး၏ထာဝရဘုရားအဖို့တည်တော်အိမ်မူကအလွန်ထူးဆန်းသောအိမ်အတိုင်းတိုင်းအပြည့်ပြည့်၌ဘုန်းတည်ကြော်စောသောအိမ်ဖြစ်ရမည်ယခုပင်အိမ်တော်အဖို့ငါပြင်ဆင်မည်ဟုအကြံရှိလျက်အနှိမ့်ဆမရောက်မီများစွာပြင်ဆင်တော်မူ၏ဒါဝိဒ်ကစစ်တီတိုက်ရတဲ့အခါမှာ तू ကဖျားအိမ်တော်ကိုဆောက်ခွင့်မရဆောက်ခွင့်မရလို့စိတ်သက်ကြပြီးဘာမှမလုပ်တော့တာမဟုတ်ဘူးဒါဝိဒ်ကဖျားအိမ်တော်ကိုဆောက်ရမယ်ရှောလမုန်ကငယ်သေးတယ်နှုတယ်အသက်လည်းငယ်တယ်နှုလည်းနှုသေးတယ်အသွေးကြုံလည်းနှုသေးတယ်သူ့လိုအသွေးကြုံရစ်မဟုတ်ဘူးအဲ့တော့ထာဝရဖြုတ်ထာဝရဘုရားဖို့တည်တော်အိမ်မူကအလွန်ထူးဆန်းသောအိမ်အတိုင်းတိုင်းအပြည့်ပြည့်နဲ့ဂုံကျက်တည်းကြော်စောသောအိမ်ဖြစ်ရအဲ့တော့ဒါဝိတ်ကဆောက်ခွင့်မရပါပဲပြင်ဆင်တယ် तू ကဒါဝိတ်နဲ့ဘုရားသခင်ဒါဝိတ်ကိုတတ်ဆုံးတိုင်အောင်ဘုရားသခင်ဘာလို့ချီးမြှောက်လဲဘာလို့ကောင်းချီးပေးလဲဘာလို့မြေကြီးတစ်ခုလုံးရဲ့ကြွယ်ဝခြင်းသူ့ကိုပေးလဲဆိုရင်ဒါဝိတ်ကအမြဲတမ်းပြင်ဆင်တယ်ဆောက်ခွင့်မရတဲ့အိမ်တော်အတွက်တောင်မှ तू အနှိမ့်စမရောက်ခင် तू အသက်ရှင်နေတဲ့အချိန်မှာပြင်ဆင်တယ်ဒီနေ့ကျမတို့ကနော်အသက်မရှင်တော့တဲ့အချိန်မှာပြင်ဆင်လို့ရတဲ့လူတွေလိုပဲကျမတို့ကအသက်ရှင်နေရတဲ့ကာလကိုကျမတို့တန်ဖိုးမထားဆိုတော့အဲ့ဒီအရာအတိုင်းเนาะကျမတို့ကအမြဲတမ်းအဲ့ဒီနှလုံးသားနဲ့အသက်ရှင်တယ်ကျမတို့ပြင်ဆင်ရအောင်ဒါဝိတ်တောင်မှ तू မဆောက်ရတဲ့အိမ် तू ဆောက်ခွင့်မရတဲ့အိမ်ကိုဆောက်ဖို့ရန်အတွက် तू ကပြင်ဆင်နေတဲ့เนาะယခုပြင်အိမ်တော်ဖို့ငါပြင်ဆင်ပြီအေးငါတည်တော်ပြလှုပ်ရမယ့်ဟာဆိုတော့ငါမဆောက်ရဘူးဆိုတော့မင်းတို့လက်ထဲမှာပဲเนาะမင်းတို့ပဲအကုန်လှုပ်လိုက်တော့ဆိုတာမျိုးမဟုတ်ဒါဝိတ်က तू ကမသိခင်မှာအကုန်ပြင်ဆင်ခဲ့တယ်အကုန်ပြင်ဆင်ပေးတယ်ဒါကြောင့်ဖခင်ကတစ်ချိန်လုံးဒါဝိတ်ဖြစ်နေဒါဝိတ်အသက်ဆုံးတိုင်အောင်ဖခင်ကမြေကြီးတပြင်လုံးရဲ့ကျွယ်ဝခြင်းကိုဒါဝိတ်ကိုပေးတယ်เนาะနောက်ရာဇဝင်ကျုပ်ပထမဆောင်ခန်းကြီး20နှစ်မှာပဲအငယ်14မှာငါဒီစင်းရဲခံစင်တွင်ထာဝရဖခင်၏အိမ်တော်ဖို့ရွှေခွက်တထောင်နဲ့ငွေအခွက်1000ကို၎င်းအချိန်မမတ်နိုင်အောင်များစွာတော့ကြေးဝါနဲ့တန်ကို၎င်းတစ်သားများနဲ့ကြောက်များကို၎င်းပြင်ဆင်ပြီးတင်ဒီလဲထပ်၍ပြင်ဆင်ရမည်အဲ့တော့ဒီမှာဒါဝိတ်ကစင်ရဲခံရစင်မှာပြင်ဆင်တယ်ပယွက်စိတ်ကခွန်အားမရှိပေမဲ့ပြင်ဆင်တယ်ဒါဝိတ်ကစင်ရဲခံရပေမဲ့သူလုပ်ဖို့အခွင့်အရေးမရပေမဲ့ပြင်ဆင်တယ်နော်သူလုပ်ဖို့အခွင့်အရေးမရဘူးစင်ရဲနေတဲ့အချိန်မှာကိုကပြင်ဆင်တယ်။ဒါကြောင့်တင့်ကိုပြင်ဆင်ဖို့အတွက်တော့ပြင်ဆင်လျက်အသက်ရှင်ဖို့အတွက်ဘာကမှတင့်ကိုတားဆီးလို့မရပါဘူး။ဘယ်အကြောင်းပြချက်မှမပေးပါနဲ့။ကျန်းစာတဲ့ကအကြောင်းပြချက်မပေးဘူး။ပယွက်စိတ်ခွန်အားမရှိပေမဲ့ပြင်ဆင်ပါတယ်။သူ့ကိုပဲ့ပြင်မဲ့လူမရှိပေမဲ့ပြင်ဆင်ပါတယ်။တော့သူ့ကိုတော့ဥဆောင်မဲ့သူမရှိပေမဲ့သူပြင်ဆင်တယ်။ဒါဝိတ်တော့သူအခွင့်အရေးမရှိပေမဲ့ပြင်ဆင်တယ်။သူစင်းရဲနေပေမဲ့ပြင်ဆင်တယ်เนาะဒါဝိတ်ကအဲ့လိုပြင်ဆင်တယ်ဒီမှာဗာပြောထားတယ်စင်းရဲခံရစင်မှာပြင်တဲ့ရွှေခွက်တထောင်နဲ့ငွေခွက်1000เนาะအချိန်မမတ်နိုင်အောင်များစွာတော့ကြေးဝါနဲ့တန်ကို၎င်းတစ်သားများနဲ့ကြောက်များကို၎င်းပြင်ဆင်ပြီးတင်ဒီလဲထပ်၍ပြင်ဆင်ရမည်စင်းရဲနေတဲ့အချိန်ပြင်ဆင်ချက်တွေကလန်ထွက်နေရပဲเนาะထာဝရဘုရားရဲ့အိမ်တော်အဖို့ရွှေအခွက်1000ရွှေခွက်1000ဆိုတာတခွက်တောင်မှနော်ဒီနေ့ဒေါ်လာတန်နဲ့ချီပေးရမယ့်အရာဖြစ်တယ်နော်ဆိုတော့အဲလိုမျိုးရွှေဆိုတာတခွက်ဆိုတာကနဲတာမဟုတ်နော်အဲတုန်းကတော့ခွက်နဲ့တိုင်းတယ်အခုကတော့ကြက်တားနဲ့ပေါ့နော်ဆိုတော့အဲ့ဒါနဲ့တိုင်းတယ်နိုင်ငံတကာမှာဆိုကာရက်နဲ့ပေါ့လीနော်ဆိုတော့အမျိုးမျိုးပေါ့လीသူကနဲ့သူအများကြီးရှိရပေါ့
damai jangan sahaja orang orang shui akuat net tain le. Soro eri akuat ne ha, ni ramah bu miara no, elu miara shui tokuat mah bu tatau, ngui akuat so in tatau, aci mama ni no miara soro cuywa ne tain ni tu tari akau so no yari, payago tu beci mah biasen, sinye kanya se mah bi tu biasen le. Di ni cuma ruah babio le, pasan si ma. Pasang si ma piah tu elu me, pasang si ma piah tu elu me. Cuma ruah alam yo piota jar. Dawai garo, siye kanya si ma bin piensen. Cuma bibi ame, ten aku cingha piensen mau kau suruh. Ah, ngapa pasang si ma pi ma bo, ngapa pasang si ma lu ma bo, ngapa pasang si ma ngaga pawai nai me, mahu. Di ni piah ye, ino piah ne pada de iago. Then bad chim so bien sen lo ya. Da wei, sao bo kwen ye mi shi da da ma bien sen ne. Sen ye khan ne ya zin be bien sen ne. Da jau da wei go paya ga. Pa pa sa sa gong ji bi la. No. Di ni tu bo wa ma. Bien sen cha di ga le. Sen ye ne ye chay mo lo toro le. Shui akwa ta tao. Bien sen ne. Di ni shui ma biyo ba ne. Chuma ru. Paya. O sa. Pada sebab itu orang cuma untuk sama sih lebih mahu menyusui sih. Nampak apa sahaja macam ni, nampak apa sahaja macam ni. Kamu macam ni ni turis sih. Cuma biar ben kau ambil je ni. Ten belau beya ya, terhau beya ya, terya beya ya, terdau beya ya. No sebab itu sah teba. Sebab itu lihat orang macam piaya hara orang macam mandi usu. Cuma ya ten mabina ini dua ten beroma kau jimat kan saya. Piaya ni apa, bima ya, mabima ya. Piah koran, pi dek piah pi dek. Amu lor saung mai pi pi, si buaya itu mah pi, pi mah yam, pi dek amu lor saung cuy war. Pi dek amu lor saung abe cuy war. No, ma pi benai cuy war ni, elah caca makan. Pi dek amu lor saung ni amye cuy war, bedoma mior wa, bedoma mior wa. Ma pi benai ya lare cuy war jin ya ro, kena dah abe kan. Tenau mati lagi kema, usah piung di jin ya lare, sin ye jin ya lare. Ajar biasa yang piah ubi bu, biasa tak ada tulip piah. Eri mabe kanji nasaku, eri jazwin jauh pada masa oma, kanji nasaku angin sejauh oma. Acheno doi piah ni kita orang piah kuroi nama apa kuroi engu ti sahcen longa. Acheno do biasa no i banasi demi adi, tak kuro jauh piah bay, along solo kuro bay no mui. Tlah doma aku ye mesir ache, sinye kanya ache ma, kasa biasa ne dahweka. Tu pienhare ya alung, tu cuaca bi pienhare ya alung, tu bahaya le soi. Kurai nama apa, kurai engkau sahjeng aja, jono tu pienseno iban dasi demi hare. Tegoro jauh mepi bare, jono suansa jauh mahu bau le. Alung sono kuro paymare le. Elok tau ma cuaca bi pienseno dahui tau ma, bauji jenis demi payau be alung bi rapi. Ni cuma ro amuro samba. No, yongji jenak mula sahunya turu ba, laka sura mesi ba. Tapi macam cuma ro, no belau ya le sura ne bedoma kongju ba. Yongji jen sura belau ya le sura ne kongju le turu mahu. Yongji jen dekay, yongji jen sen, mi malar le turu. Mieran yongji jen o mi mi mama ne atas sene turu ya, piya le ya ne mieran kongju rapi. Cuma ro yongji jen cuma ro ya le. Pemana ni bedoma matang, belau pina ini le sura pemana ni cuma ro wamyaud. Era Yongji Jin me, Yongji Jin sura yare yat kubeh mo, yare yau beti Yongji Jin le tain ni le sura era ting Yongji Jin ayam teri le, belau pina ini le sura pemana ne kongju bi, belau pina ini le sura Yongji Jin bebo Yongji Jin si lau wa, era cima le Yongji Jin pi le, Yongji Jin sura yare lau beti piram ho, pina bo le Yongji Jin si ya le cuma ro. No, tajam malu. Ko ya bu, ko eng ya bu, ka ya bu, hala. Ko lojina ya bu, be Yongji Jin taraga. Ela ayam ti di le. Ayam ti di le Yongji Jin me. No, bahama mahu ti le Yongji Jin me. Di ni belau pina le sura ya gu Yongji Jin tarai. Ngah di ni mah, piah tu ting tetang pina, ting tetang pina sura Yongji Jin, ela Yongji Jin semana pih. Hallelujah. Tajam malu di ni, eli Yongji Jin me wo mieran piah ga, kongju bila piah pih. No. Bapa mahu jangan sahaja amiud media atau bebo yang tu Yongji Jin tarik sama kongji ya, no, era garo tercalum mahu hana bepet, no, kuro takama mian pula, miana kaya piatin songcha mian ye net, no, masanai matau nai sinye dokah yau yare buama,
အဲ့ဒီရာကြောင့်မဲ့ဆင်းရဲဒုက္ခရောက်ရတယ်အဲ့ဒီตายရလာရင်ကိုတော့ပြေးမယ်တခါလေပြေးတဲ့ယုံကြည်ခြင်းကိုပြောင်းလိုက်တဲ့အခါမှာตายရလာတယ်ထပ်မငိုရတော့ထပ်ပြီးစိတ်ဆင်းရဲစရာမလိုတော့ဟာလေလုယာဒါကြောင့်ဘလောက်တင့်အသက်တာထဲမှာဘလောက်ပြေးမလဲဆိုတဲ့ယုံကြည်ခြင်းကိုထားဖို့လိုတယ်ဒါဝိတ်ကသူဘလောက်ရလဲဆိုတာကိုဘသူမှမကြောက်ဘသူမှမပြောသူတအားရတယ်ဒါပေမဲ့အဲ့ဒီအရာပေါ်မှာ तू ဘာမှဂုံယူမှုမရှိဘူး तू ဘလောက်ပေးနိုင်လဲဆိုတဲ့အရာကြတော့ကျန်းစာထဲမှာတိတိကျကျ तू ပြောတယ်အဲ့ဒါဘလောက်ပေးဖို့ရန်ယုံကြည်ခြင်းရှိတဲ့သူတွေဖြစ်အဲ့ဒီသူတွေကဘာမှသူ့ဘဝမှာဆင်းရဲခံနေရသလားအခွင့်အရေးရှိလားမရှိလားဘာမှဂယူမဆိုင်ခွန်အားနည်းလားများလားဘာဂယူမဆိုင်ပေးဖို့ရန်အတွက်ပဲပြင်ဆင်တတ်တဲ့သူတွေဖြစ်တယ်เนาะနောက်တယောက်ကကြတော့ရာဇဝင်ကျောက်ဒုတိယဆောင်ခန်းကြီး29အငယ်6မှာထိုတို့ယောတန်ဒီမိမိဖျားတခင်ထာဝရဖျားရှေ့တော်၌မိမိအကျင့်တို့ကိုပြင်ဆင်တော့ကြောင့်တကိုးတိုးပွားသည်ယောတန်ဘယင်ပါယောတန်ဆိုတာဘယင်ပါအဲ့ဒီခင်မှာမိမိဖျားတခင်ထာဝရဖျားရှေ့တော်မှာမိမိအကျင့်ကိုပြင်ဆင်တဲ့အတွက်ကြောင့်တကိုးတိုးပွားတယ်အကျင့်ကိုပြင်ဆင်ရမယ်ကျမတို့ဘာတွေကိုပြင်ဆင်ဖို့လိုလဲပေးလူဖို့ပြင်ဆင်တော့သူဖြစ်ရဒါဝိတ်ကဲတို့ပေးလူဖို့ပြင်ဆင်တော့သူဖြစ်ရမယ်တကြတကြတထောင်တထောင်တသောင်းတသောင်းတသိန်းတသိန်း450သိန်းသိန်းတရာနေရမဟုတ်ဘူးသိန်းထောင်နဲ့ချီတောင်းနဲ့ချီပေးဖို့ရန်အတွက်ပြင်ဆင်ရအောင်ကျွန်တော်တို့ဒီအတ္တတာမှာနော်ဖရာရဲ့နိုင်ငံတော်မှာပါဝင်ဖို့ကျွန်တော်တို့ဆန္ဒရှိရအောင်ပြင်ဆင်ရအောင်အခုကတည်းကပြင်ဆင်ရအောင်အခုတကြစပြီးမပါဝင်ရင်သင်သိန်းတသောင်းဘယ်တော့မှမပါဝင်နိုင်ပါဘူးတကြကနေစရမှာပဲဖြစ်တကြကနေတထောင်ကနေတသိန်းကနေပြီးတော့တန်ကနေပြီးတော့တန်းထောင်ချီတင်ပေးလူလာနိုင်မှာဖြစ်ပါတယ်เนาะဒါကြောင့်အေးလိုမျိုးပေးလူဘိုးရန်အတွက်ကျွန်တော်တို့ပြင်ဆင်တော့သူဖြစ်ရအောင်ပြင်ဆင်တော့သူဆိုတာစပြီးလှုပ်ဆောင်နေတဲ့သူဖြစ်တယ်ထိုင်နေတဲ့သူမဟုတ်စပြီးလှုပ်ဆောင်နေတဲ့သူကိုပြောခြင်းဖြစ်တယ်အဲ့ကျွန်တော်တို့เนาะပေးဖို့ပြင်ဆင်ရမယ်เนาะနှလုံးသားကိုနံပါတ်1နှလုံးသားကိုကျွန်တော်တို့ပြင်ရမယ်ဒီနေ့ပဲဖရားရဲ့စကားတိုင်းတက်ရှင်ရမယ်နေ့ဖြစ်တယ်လို့တစ်နှလုံးသားကိုနံပါတ်1ပြင်ရအောင်နံပါတ်2ပေးဖို့ပြင်ဆင်တတ်တော်သူတွေဖြစ်ရအောင်နံပါတ်3အကျင့်ကိုပြင်တတ်တဲ့သူတွေဖြစ်ရအောင်ကျမတို့ရဲ့မကောင်းတဲ့အကျင့်တွေနော်ဒေါသပေါက်ကွဲဟိုဟာရိုက်ခွဲဒီဟာရိုက်ခွဲပြင်ရအောင်နော်အဲ့ဒီအကျင့်တွေကိုဒီနေ့အဲ့ဒီအကျင့်တွေကိုဖရားမကြိုက်ပါဘူးအကျင့်မပြင်သေးသေးတင်ဘတော်မှတကူမတိုးဘူးအောင်တင်လုံနိုင်တဲ့အရာဒီလောက်ကဒီလောက်ပဲ30ဖိုးက30ဖိုးပဲဘယ်တော့မှတထောင်ဖိုးဖြစ်မလားတသိန်းဖိုးဖြစ်မလားဒီနေ့တင်တကိုးတိုးပွားခြင်းတင်ရဲ့အကျင့်တွေကိုပြင်ရမကောင်းတဲ့အကျင့်တွေကိုဖရားအလိုတော်နဲ့အညီဖရားနှုတ်ကပတ်တော်နဲ့အညီတင်ပြင်မယ်ဆိုရင်ဒီနေ့တင်အသက်တာထဲမှာတကိုးဘိတ်သိက်တိုးပွားလာမှာဖြစ်တယ်။နော်ဒါကြောင့်ဒီနေ့တချို့သူတွေဘာဖြစ်လို့ဘိတ်သိက်ခြင်းမတိုးပွားလဲဘာဖြစ်လို့တကိုးမတိုးပွားလဲအကျင့်မပြင်လို့အကျင့်ပြင်ဖို့လိုတယ်ကျမတို့ကတချို့မှုတော်ဆောင်တွေဖရားအရန်တုံးတယ်။နော်ဒါမဲ့တချို့အကျင့်လေးတွေကြက်နေတယ်။နော်ကျမတို့အကျင့်ပြင်ဖို့လိုတယ်အဲ့ဒါဖရားရဲ့ဘိတ်သိက်ခြင်းတကိုးတွေတိုးပွားဖို့အတွက်ဖြစ်အဲ့ကျင်းစာထဲမှာပြောထားတာဘယင်ယောတန်ကဖရားရှေ့မှာအကျင့်ပြင်တဲ့အခါမှာတကိုးတိုးပွားတယ်အဲ့ကျွန်မတို့ရောပြင်ဆင်ဖို့ရံဘာတွေပြင်ဆင်ရမလဲကျွန်မတို့သိဖို့လိုတယ်နံပါတ်1နှလုံးသားပြင်ရမယ်နံပါတ်2ပေးဖို့ရံပြင်ရမယ်အခွင့်အရေးမရှိပါစေပေးရမယ်ကျွန်မတို့ဒီနေ့အခွင့်အရေးတောင်မှဒီအချိန်မှာအရှိဆုံးဖြစ်တယ်အများဆုံးဖြစ်တယ်ပေးဖို့အခွင့်အရေးအများဆုံးအချိန်ဖြစ်စင်းရဲတဲ့အခါမှာကစပြီးတော့ကျွန်မတို့ကဖရားကိုပေးကမ်းမှုပြင်ဆင်ရမယ်နော်ဆိုတော့ဒါကြောင့်ကျမတို့ဒီနေ့နော်ပြီးရင်ကျမတို့အကျင့်ကိုပြင်ဖို့လိုတယ်နော်နံပါတ်3ချက်ကျမတို့အကျင့်ကိုပြင်ဖို့လိုတယ်တုတ်တန်ချာ27အခန်းကြီး27အငယ်29မှာဗာပြောထားလဲဆိုမတရားတော့သူဒီမိမိမျက်နာကိုခိုင်မာစီတတ်ဤဖြောက်မှတ်တော့သူမူကမိမိတွားရာလမ်းကိုပြင်ဆင်တတ်ဤကျမတို့ကဘာကိုထပ်ပြင်ဆင်ရမလဲကျမတို့တွားမဲ့လမ်းကိုပြင်ဆင်ရမလဲကျမတို့အမြဲတမ်းပြင်ရမလဲဒီလမ်းမှာနေဆက်မသွားနဲ့တော့နောက်ထပ်မှန်တဲ့လမ်းကိုတွားပါเนาะမှားတဲ့လမ်းမှာပဲရှိနေဖို့တင့်မှာတာဝန်မရှိပါဘူးเนาะဒီနေ့မှန်တဲ့လမ်းကိုတွားတတ်ဖို့လိုတယ်လမ်းကိုပြင်ဆင်ရဒီနေ့လမ်းကိုပြင်ဆင်ရမယ်ကျမတို့ဘလို့ပြင်ဆင်ရမယ်တင့်လမ်းကတော့เนาะတင့်လမ်းကတော့ဘယ်တော့မှတင့်ကိုအောင်မြင်ခြင်းဝမ်းမြောက်ခြင်းကိုမပို့ဆောင်ဘူးတင့်လမ်းကတော့အဆုံးမှာငွေကြွေးခြင်းပဲရှိတယ်ဆုံးရှုံးခြင်းပဲရှိတယ်ဒီဖရားရဲ့လမ်းကိုကျမတို့ရွေးတက်ဖို့လိုတယ်ကျမတို့လမ်းကိုအမြဲတမ်းပြင်ဆင်တတ်ဖို့လိုကျမတို့တွားတဲ့အချိန်မှာနော်မားသွားတဲ့အရာတွေပြင်ဆင်ပြီးကျမတို့အကောင်းဆုံးပြန်လုပ်ဖို့လိုတယ်မားပြီပဲငါတို့ဆက်မားမယ်ဆိုပြီးတော့
no chole your time lo myo ma hoh bae ne chuma ro no pyin sin pi yo chuma ro atat shin tat bo lo de twa tat bo lo de so da myin twi ya de now yesaji la anagati chang khan ni 78 nge 37 ma tin no ri pyu ta mya ro lun chu che amu ro ko swun pye ywe atat do na long atat do sait tbo ko pyin sin ja lo o i de la myo tin no di a bae chang a tei tat chin ko khan lo de ni di ni tin ye sait Tenoye lunchu je amugo, sumpi piro, tenoy at the dawn alone, at the door, say the bogo, pian sin tabulure. Nalone dago, pian bulure, chima asarunga le pioba. Ten alone dago, mapia muso in babiole. O ite la amu tenodi, a bear down at the can at the tat chingo can lo the need. Chimaro, nalone da mapian simbu. At the dawn alone da, at the door, say the bog, mapian simbuzo. Ten at that tole me. Nalong da kai mare tua, no, at that tota de mira. No, nalong da kai mare lua. Chansarema, dawe, letema, nablasura, alunti bade, tu maima abigela. Nablasura, imatama, ketan. No, nalonga amira, ketan, mira. Tu etam, mite a mugule, pure, lupure. E nabla, nalong da ketami bedoma. Mapiang le tate lua, at that door, no, two may ma attention at two tea doare. But do mamma tabu, do I do at that doora? Palo, edin alone am a pian sinlo. Nay, at the don alone at the door, say the bogo, pian sinetua, a mira, she wrote at the yashi. Naja, tomorrow, nalone down, mira pian sin tabu, ditema, quemelo chinney, do the bago, ala, chinon gin in a piene, edit lu at that doole, my yoga lemmy and yali. Nay, tomorrow, nalone da, edit chinon ne hari, no, dine. Quemelo chinny, a mumura na cheesyari. Ted, I am a my bomb, a hobu. A my bomb, a hobu. Sibin dia, a my bomb, a hobu, nalone daga. Payan no go bado, with Ted, I am it. Nalone appeared. Eddie yama na chee chinny. Quemelo chinny. Dine no monty chinny, Ted, I at that tobo, where she. As out at that tobo, at that she boat, then you eat a low yard. Pyong labby, then at that shin low yard. No, dine at that garo, no. Dine at that go no da, twinar or payabe paimar. Dame at that shabu at ten low low yard. Tin alone down at ten sick the bogo, paya and no go badone in y pion le chiba. At that shame. Piro ma dear at that shame to pillam. Hallelujah. Zapaya bure, do ye sagago not on edwa, piro ma at that shame. Ne paya ye sagago not on. Paya ye no go badone in ye. Eddie no go bado with ten alone na de ma, tet haba, at the pillalim. At the door, ya look be no go bad door, mira. No, that's out. Pupia chine, now to kua. Bab a chong less or a shin look a crew and can you send it tema bar at chong ya? Such out gani biro, nasa don't he bar it, eraga bale so ye. No, chama, ma bureau boo, ye should be the ubama. The tea the oo hare, me gong bio a tina, myala, to the tea and ari, a bedo puam. The tea the oo night, me gong bio a tina, yam yare. Go ma, pine sign it, ya yam yare, go, pia gongji beat her, yam yare, kama. Eddie, the tea, babiole, soro. Eddie, a dinan go, a totazia, a yako, pu, nga, lo me, sao me, be, edema, totame, nga, winye ha. No, te ha nippon yaso, a sato, ba, eddie, osari, o tota, nyen, wuswa, nilo, sato, lo, pio, mui, lo, so, bio, elo, a jan, she, bio, lo, de, kama. Eddie, nyama, be, eddie, the tea, winye, o pia, yo, de, like. Ero, did the tea, bien sine. No, dua. The gay pissy totas yari, a cheese how piro tua, edima tu, no a tea nanny along with tot hare, tu, no the tets hair tets samco net, osa pissy, emma tot hare. So, elo tot hare kamabe, payaga, edin yin ninyama be babiole, tin winning or yoke tinya, a chin yaw lame me, that dinyama be, yeninya be, tin a chin yaw lame, elo chin yaw de kama. Eddie, the tea, oh, sorry, told her your banari go see bubio, piarki shema, signero to me, the guy told the tenant to the whom may no mu eat it. Told to go a po panda mia go see poo you eat a go a po. Tomorrow a po bear a that chanel lule at that door and all demand tejile. But love chanda chanda, go a po bear bandari go see bullet to wear a chance at a malope. Told to that go a po banda miago, see boo a piarkin shade on I sing it out to miga. Told the tenant to the who may no mu. Payato a bama masenza
ကိုအဖို့ပဲကိုအသက်ရှင်တယ်ကိုအဖို့ပဲကိုပတ်စံရှာတယ်ကိုအဖို့ပဲကိုတူထားတယ်ဘန္နာတွေကိုစီးပူးတဲ့သူကအသက်တူတယ်အသက်တူသွားတယ်အဲ့တထေးလိုပဲတဲ့အဲ့အသက်တူသွားတဲ့တထေးလိုပဲတဲ့ကျန်းစာကအဲ့လိုပြောတယ်တောင်ဒီနေ့ကိုအတွက်ပဲကိုအသက်ရှင်နေတော့အသက်တူလိမ့်မယ်ဖျားပြောတဲ့အတိုင်းအသက်ရှင်တော့အသက်ရှည်လိမ့်မယ်နော်ဆိုတော့ဒီမှာတထေးကအဲ့လိုမျိုးဒါကြောင့်မလို့ဘာပြန်ပြောလဲဆိုယေရှုကတပည့်တော်တွေကမိန့်တော်မူဒီကထို့ကြောင့်သင်တို့ဒီအဘယ်သို့စားရမည်ဟုအသက်အဖို့မစိုးရင်နဲ့အဘယ်သို့ဝတ်ရမည်ကိုအဖို့မစိုးရင်ကြာနေငါဆိုရင်အစာထက်အသက်မြတ်ဒီမဟုတ်လို့အဝတ်ထက်ကိုမြတ်ဒီမဟုတ်လို့ဒီနေ့ကျမတို့ဒီနေ့ဖယားကဘယ်အရာကိုမြတ်တယ်လို့တဘောထားလဲအဲ့ဒါတိဖို့လို့ကိုအတွက်ဘက်ကိုဆေးပူးတယ်လို့ကျမ်းစာတစ်ချက်ကဘာပြောတာရှင်မသက်6မှာ19 20မှာတန်ချီပိုးရဖြက်စည်း၍တခိုးထွင်းဖောက်ခိုးယူရမြေကြီးပေါ်မှာဘန္နာကိုမစည်းဘူးကြနဲ့တန်ချီပိုးရမဖြက်စည်း၍တခိုးမထွင်းမဖောက်မခိုးမယူရကောင်းကင်ဘုံ၌ဘန္နာကိုစည်းဘူးကြလောဆိုတော့ဒီနေ့ကို့အတွက်ပဲဘန္နာကိုစည်းဘူးတဲ့တထေးဟာအသက်တူသွားတယ်ဘလောက်ချမ်းသာချမ်းသာဘလောက်ပဲအနာဂတ်အတွက်ပြင်ဆင်ပြင်ဆင်သူကအနာဂတ်အတွက်ပြင်ဆင်တာနှစ်ပေါင်းများစွာငါစားပြီးတော့တဲ့เนาะတူထားပြီးတော့တဲ့နှစ်ပေါင်းများစွာတဲ့ဒီမှာပြောတယ်ဒီမှာရေးထားတယ်ငါဝိညာဉ်အားလဲအချင်းဝိညာဉ်တင်ဒီနှစ်ပေါင်းများစွာသုံးဆောင်ရဥစ္စာများကိုတူထားလဲရှိပြီနှစ်ပေါင်းများစွာအတွက်သူပြင်ဆင်တယ်ဒါပေမဲ့ပြင်ဆင်တာမားနေတယ်ကိုယ့်အတွက်ပဲကိုပြင်ဆင်တယ်ဒီနေ့ကျမတို့မြေပေါ်မှာဒီနေ့အသက်ရှင်နေတာကိုယ့်အတွက်ပဲကိုပြင်ဆင်ဖို့မဟုတ်ဘူးမြေကြီးပေါ်မှာကိုပဲကြည်ပြီးငါအတွက်ပဲငါပြင်ဆင်ဖို့မဟုတ်ဘူးဒီမှာပြောရဲတန်ချီဖိုးရမဖြက်မစည်းရတခိုးမထွန်းမြေကြီးပေါ်မှာဘန္တာကိုမစည်းမဖူးနဲ့တန်ချီဖိုးရမဖြက်စည်းတဲ့ကောင်းကင်မှာဘန္တာကိုစည်းဖို့ကောင်းကင်ဘန္တာကိုမြေကြီးဘန္တာကနေကောင်းကင်ဘန္တာပြောင်းဖို့အတွက်ယခုချိန်ဟာအကောင်းဆုံးချိန်ဖြစ်တယ်တင်မြေကြီးဘန္တာကိုမြေကြီးမှာတုံးဖို့ပဲတင်ပြင်ဆင်နေတယ်ဒီမှာပဲတင်အဲ့ဒါအတွက်ပဲကို့အတွက်ပဲတင်စဉ်းစားနေတယ်ဆိုအသက်တူမယ်ကျန်းစာအဲ့လိုပြောတာအကျောင်းတင်ပါအတွက်ပြင်ဆင်လဲဒီနေ့အသက်ရှည်စွာနဲ့ကျမတို့ကောင်းကင်အတွက်ပြင်ဆင်တော့ကောင်းကင်ဘန္တာအတွက်ပြင်ဆင်တော့သူပြေအောင်ကျမတို့ပိုင်တဲ့အရာတွေကျမတို့မှာဖျားပေးထားတဲ့အရာတွေအားလုံးကိုကောင်းကင်ဘန္တာကိုကျမတို့ပြောင်းရအောင်ဘလို့ပြောင်းမလဲဖျားနိုင်ငံတော်မှာပါဝင်ဖို့ဖြစ်တယ်တင်ပါဝင်လိုက်တာကနော်ဒီနေ့လူတွေကပြောတယ်ပါဝင်တဲ့အခါမှာဖျားနိုင်ငံတော်မှာပါဝင်တဲ့အခါမှာတော့ဘာမှမမျော်လင့်နဲ့ဘာမှမမျော်လင့်နဲ့ကျန်းစာထဲမှာအဲ့လိုမပြောထားပါဘူးဖရာရဲ့နိုင်ငံတော်မှာပါဝင်တဲ့အခါမှာဖရာကတိတ်လက်လှုပ်လက်ချအချင်းချင်းတင်းပမာဏနဲ့ပေးတယ်အဲ့ဒီတင်းပမာဏကတိတ်လက်လှုပ်လက်ရှန်လက်ပြန်ပေးမယ်လို့ဖရာကပြောတယ်မမျော်လင့်နဲ့ဆိုတာစင်ရဲသားတွေကိုပေးတဲ့အခါမှာမမျော်လင့်နဲ့လို့ပဲပြောတာကြီးစုပြုတ်နိုင်ကိုယ့်ကိုပြန်ပြီးကြီးစုပြုတ်နိုင်တဲ့လူကိုပဲမပေးနဲ့လို့ကျန်းစာထဲမှာအဲ့လိုပဲပြောတာဒီနေ့ဖျားနဲ့ပတ်သက်လာပြီးကောင်းကင်ဘန္နာအတွက်တင်ကောင်းကင်နိုင်ငံအတွက်ဒီနေ့ဖျားနိုင်ငံတော်အတွက်တင်ပါဝင်တဲ့အရာတွေကတော့တင့်အသက်တာထဲမှာကောင်းကင်မှာလည်းခံစားရမယ်မြေကြီးမှာလည်းအဆထောင်ပေါင်းများများစွာပြန်ရိတ်သိမ်းရမယ်နော်ဆိုတော့ဒါကြောင့်ဒီနေ့ကျမပြောပြချင်တဲ့အရာကဒီနေ့ကျမတို့ရဲ့ဘန္တာကိုဘလို့ပြင်ဆင်နေလဲနေ့အသက်ရှည်လက်ကောင်းစားလက်ဖျားနိုင်ငံတော်ဘန္တာတွေကိုလည်းကျမတို့ပြင်ဆင်မယ်ဆိုရင်ဒီနေ့တင့်အသက်တာထဲမှာအသက်ရှည်လက်ကောင်းစားလက်တဘွားလုံးနေရအသက်ဆုံးတဲ့အခါမှာလည်းကောင်းကင်မှာကျွယ်ဝတော်သူဖြစ်မယ်ဘာဖြစ်လို့လဲကောင်းကင်ဘန္တာတွေကိုပြင်ဆင်တာမြေကြီးမှာကို့အတွက်မပြင်ဆင်เนาะဒါကြောင့်မလို့ကို့အတွက်ပဲကိုမစင်စားနဲ့ငါစားဖို့ငါတောက်ဖို့ငါနေဖို့ငါမိသားစုငါညီကိုမောင်မငါအမျိုးဒါအတွက်ပဲမစင်စားပဲနဲ့ဒီနေ့ဖျားဘုံထင်ရှားဖို့ဖျားနိုင်ငံတော်ကျယ်ပြန့်ဖို့အေးဝင်ဂေလိတွေမှာအသင်းတော်တွေထဲမှာဒီနေ့เนาะတင်တန်းတွေထဲမှာပါဝင်တတ်တော်သူတွေဖြစ်ရအောင်เนาะအဲ့ဒီအတွက်ပြင်ဆင်ရအောင်နှစ်ပေါင်းများစွာအတွက်တင်ပါကိုပြင်ဆင်နေတာလေနှစ်ပေါင်းများစွာအတွက်သားသမီးတွေကိုအမွေပေးဖို့မိဘတွေကပြင်ဆင်တတ်တယ်။နော်လူငယ်တွေကလည်းနောက်အနာဂတ်မှာအိုးပိုင်အိမ်ပိုင်ကားပိုင်ဖြစ်ဖို့အတွက်ပြင်ဆင်တတ်တယ်။အိမ်ထောင်မပြုတ်ခင်ဟလာအိမ်ထောင်ပြုတ်ပြီးသားလူတွေကလည်းအနာဂတ်မှာသားသမီးတွေအတွက်ပြင်ဆင်တယ်။အဲ့ဒါပဲမဟုတ်ပဲနဲ့ဒီနေ့ကျမတို့ဟာအသက်ရှင်နေရခြင်းဟာကောင်းကင်နိုင်ငံတော်မှာဘန္တာကိုစီးပူးဖို့ဘုရားကကျမတို့ကိုပြင်ဆင်ခိုင်းတာဖြစ်တယ်။နော်ဒါကြောင့်ဘာအတွက်ပြင်ဆင်ရမလဲဆိုတော့သင်တရားသိဖို့လိုတာဖြစ်တယ်။နော်ဆိုတော့လည်းကျွန်တော်တို့ပြင်ဆင်ခြင်းမှာအများကြီးကြီးတဲ့အခါမှာဒီနေ့နော်မဿဲအခန်းကြီး25မှာပါတဲ့သူတို့သမီးတကြိတ်ဒီနေ့သူတို့သမီးတကြိတ်မှာသူတို့သမီးတကြိတ်က10ယောက်ဖြစ်တယ်။9ယောက်ကသူတို့ကဘာလုပ်လဲဆိုတော့နော်စီမိခွက်ကောယူတယ်စီစီကောယူတယ်။က
ကျန်တဲ့ 9 ယောက်ပညာတတိမရှိတဲ့ 9 ယောက်ကမီးခွက်ပဲယူတယ်မီးခွက်ဆိုတာဘာကိုပုံဆောင်လဲနှုတ်ကပတ်တော်ဒီကျွန်တော်ရှေ့ရှေ့၌မီးခွက်ဖြစ်၍ကျွန်တော်လမ်းခီးကိုလင်းစေပါဤဆိုတာမီးခွက်ဆိုတာနှုတ်ကပတ်တော်ကိုပုံဆောင်တယ်နှုတ်ကပတ်တော်နဲ့ပဲတွားလို့မရဘူးနှုတ်ကပတ်တော်နဲ့အညီတစ်ခုပဲလုံးလို့မရဘူးဒီနေ့စီဆိုတဲ့တန်ရှင်တော်ဝိညာဉ်တော်လဲပါရှိရမှာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်နဲ့နှုတ်ကပတ်တော်န
မရဘူးဝိညာဉ်တော်လာမပြောနဲ့ဝိညာဉ်တော်လုံနေတယ်ဆိုရဲဟာမားတယ်ဝိညာဉ်တော်လုံနေတဲ့အရာဝိညာဉ်တော် ਨੇ ပရိုဖက်ပြုတယ်ဆိုရဲမားတယ်ဝိညာဉ်တော်သွန်လောင်းခြင်းဆိုရဲမားတယ်ဝိညာဉ်တော် ਨੇ နမိတ်လက္ခဏာပြုတယ်ဆိုရဲမားတယ်လို့ပဲဘုရားမှာတွားနေမိခွက်တစ်ခုပဲယူပြီးတော့တွားနေတဲ့သူ ਨੇ သူတယ်အဲ့ဒီလူရဲ့အတ္တမှာစီမရှိတဲ့အတွက်ကြောင့်တတို့သားလာတဲ့ခါမှာကြံခဲမဲ့ငါးယောက်ဖွဲ့တဲ့ပါသွားမယ်ဒီနေ့တတို့သားကလာခေါ်ရင်မိခွက်ရှိတဲ့လူကိုခေါ်မှာမဟုတ်ဘူးစီနဲ့တခါတဲ့မိထွန်းဖို့စီရှိမှမိခွက်ဆိုတာလင်းတာဖြစ်တယ်မိခွက်တစ်ခုပဲရှိမလင်းဘူးစီရှိမှလင်းတယ်ဒါကြောင့်အဲ့ဒီမိခွက်ဆိုတဲ့နှုတ်ကပတ်တော်ထင်ရှားဖို့နှုတ်ကပတ်တော်ဟာလူတွေတွေ့မြင်လာဖို့ဒီနှုတ်ကပတ်တော်ထဲမှာပါတဲ့နမိတ်လက္ခဏာတွေဒီနှုတ်ကပတ်တော်ထဲမှာရေးထားတဲ့အရာအလုံးလူတွေမြင်တွေ့လာဖို့အတွက်ဘာလို့လို့လဲတန့်ရှင်းသောဝိညာဉ်တော်ဆိုတဲ့စီလိုတယ်အဲ့ဒါမှအလင်းထွန်းလင်းနိုင်တာတလောကလုံးမြင်ရမှာဟာလေလုယာဒီနေ့ကျမတို့ကနှုတ်ကပတ်တော်နှုတ်ကပတ်တော်ဒီတစ်ခုဘဲမတော်ပါနဲ့ကောင်းတဲ့နှုတ်ကပတ်တော်ရှိကိုရှိရမယ်စီတစ်ခုတည်းယူလို့လည်းမရဘူးနှုတ်ကပတ်တော်ရှိရမယ်နှုတ်ကပတ်တော်တစ်ခုတည်းလည်းယူလို့မရအောင်စီရှိရမယ်အဲ့ဒါမှလင်းနိုင်မှာစီလဲတယောက်တည်းနေမလင်းနိုင်မှာနော်ဒါကြောင့်နှုတ်ကပတ်တော်ရှိပြီးဝိညာဉ်တော်နဲ့ထွန်းလင်းပြီးကျမတို့ကအသက်ရှင်ဖို့ဘုရားကအလိုရှိတာဖြစ်တယ်ဒီလောကမှာနေတဲ့ခါမှာနှုတ်ကပတ်တော်တစ်ခုဘဲမဟုတ်ဘဲနဲ့တန်ရှင်တော်ဝိညာဉ်တော်နဲ့တွားဖို့အရေးကြီးတာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်နဲ့တွားဖို့အရေးကြီးရဲ့အဲ့ဒီခါကျမှပဲကျမတို့အသက်တာထဲမှာတကယ်ပဲတော့တို့သားလာတဲ့အခါမှာခေါ်သွားမဲ့ငါးယောက်အဖွဲ့ဟာစီကောမိခွက်ကောရှိတဲ့သူတွေဖြစ်တယ်မိခွက်ပဲရှိလို့မရဘူးနှုတ်ကပတ်တော်ကကျွန်ုပ်ရှေ့ရှေ့မှာမိခွက်ဖြစ်၍ကျွန်ုပ်လမ်းခရီးကိုလင်းဖို့ရန်အတွက်စီလိုတာဖြစ်ပါတယ်ဟာလေလုယာစီကတန်ရှင်တော်ဝိညာဉ်တော်ဖြစ်ပါတန်ရှင်တော်ဝိညာဉ်တော်နဲ့တင်ပေါ်ရမှာမတော်ဘူးဆိုရင်တင်ဘလောက်နှုတ်ကပတ်တော်တွေကြားရကြားရအဲ့ဒီနှုတ်ကပတ်တော်တွေကဘယ်သူမှမမြင်တွေ့ရပြောတာပဲသူတို့ဘုရားကြွယ်ဝတယ်ဆိုပြောတာပဲကိုယ်ကြည့်လိုက်ရင်မနှဲမနာယုံကန်နေရတယ်မတေယုံတမဲစားတောက်နေရတယ်ဆိုတဲ့ဘဝမျိုးတွေမဖြစ်ဖို့ရန်အတွက်တန်ရှင်တော်ဝိညာဉ်တော်လိုတယ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်လိုတယ်တန်ရှင်တော်ဝိညာဉ်တော်နဲ့နှုတ်ကပတ်တော်နဲ့ကျမတို့နှစ်ခုလုံးရှိပြီးသွားဖို့လိုတယ်။တချို့ကတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်တယ်။ဒါပေမဲ့နှုတ်ကပတ်တော်မရှိဘူး။အဲ့တော့ तू ပြောတဲ့စကားတွေ तू လုပ်တဲ့အရာတွေကနှုတ်ကပတ်တော်မရှိတဲ့အခါမှာနည်းနည်းလွဲနေတဲ့အရာတွေရှိတယ်။နှုတ်ကပတ်တော်ရှိမယ်တန်ရှင်တော်ဝိညာဉ်တော်ရှိမယ်ဆိုရင်တန်ရှင်တော်ဝိညာဉ်တော်ဆိုတာကနှုတ်ကပတ်တော်အတိုင်းပဲလုပ်တယ်။နှုတ်ကပတ်တော်တော်ထက်ကြော်လွန်တဲ့အရာလဲအဲ့ဒီဝိညာဉ်တော်ကလှုပ်ဆောင်နိုင်ဝိညာဉ်တော်ကရေးထားတဲ့ဟာပဲလှုပ်ဆောင်နိုင်တဲ့သူမဟုတ်ဘူးရေးထားတဲ့ဟာပဲလှုပ်ရအောင်ဇက်ညွန့်ဖတ်ပြီးတော့တယုတ်ဆောင်တဲ့မင်းသားမဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်ကအဲ့ဇက်ညွန့်ထက်ပို့ပြီးတော့လှုပ်နိုင်တဲ့တကူရှင်ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ကတကူဖြစ်တယ်လှုပ်ဆောင်ပေးနိုင်တယ်ဘိတ်သိက်ချင်းဖြစ်တယ်ဝိညာဉ်တော်ကဟာလေလုယာပရောဖက်ဖြစ်တယ်နော်ပရောဖက်ယူပါယုံနေပေးနိုင်တယ်ဒါကြောင့်အဲ့ဒီတကူတော်ဖြစ်တယ်ဝိညာဉ်တော်ကအဲ့လိုနှစ်ခုသွားမှပဲပြင်စင်မှပဲကျမတို့အသက်တာဒါကြောင့်လောကမှာအသက်ရှင်တဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်နဲ့တွာလာဖို့လိုအပ်တာဖြစ်တယ်။အဲ့တော့ကောရင်သူဩဝါဒစာပထမစာဆောင်ခန်းကြီးနှစ်မှာဗာပြောကျမ်းစာလာဒီနှစ်နေဖျားသခင်ကိုချစ်တော်သူတို့ဖို့လုံးကပြင်စင်တော့အရာများဟာလူမျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံစီသေးထိုအရာတို့ကိုဖျားသခင်နေမွေးမွေးဝိညာဉ်တော်အားဖြင့်ငါတို့အားဖော်ပြတော်မူ၏ဝိညာဉ်တော်ဒီဖျားခေနဲ့နဲ့တော့အရာတိုင်းခတ်တိန်တော့အရာတို့ကိုစစ်တော်မူ၏လူဤနဲ့နဲ့တော့အရာကိုလူ၌ရှိတော်မိမိဝိညာဉ်မှတပါအဘယ်သူသိသည်နိထိုနည်းသူဖျားခေနဲ့နဲ့တော့အရာကိုဖျားခေဝိညာဉ်တော်မှတပါအဘယ်သူများမသိတင့်ဘဝမှာလူမျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံစီသေးတဲ့အရာကိုထိုအရာတို့ကိုဖျားခေနီမိမိဝိညာဉ်တော်အဖြစ်ငါတို့အားဖော်ပြတော်မူ၏တဲ့ဒါဆိုတင်မမြင်ဖူးတာမကြားဖူးတာစိတ်နှလုံးထဲမှာတင်တကားမှအသွေးခေါ်ထဲမှာမစင်စားဖူးတဲ့ဟာတွေဒီနေ့လှုပ်ဆောင်နေတဲ့သူတွေဟာတန်ရှင်တော်ဝိညာဉ်တော်အဖြစ်လုံနေတာဖြစ်တယ်။နော်
ဒါကြောင့်တန်ရှင်တော်ဝိညာဉ်တော်နဲ့လှုပ်ဆောင်တဲ့လူကတင်မြင်ဖူးတာတင်ကြားဖူးတာတင်စိတ်ကူးယင်ဖူးတာပဲလုံမှာမဟုတ်ဘူးဝိညာဉ်တော်နဲ့တွားလာတဲ့သူတွေကအဲ့ဒီဘုရားသခင်ကဝိညာဉ်တော်ကဖော်ပြတယ်တဲ့အဲ့ဒါလူမျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံစီသေးတဲ့ထော်ရတော့ကိုဘုရားသခင်မိမိဝိညာဉ်တော်အားဖြင့်ဖော်ပြတယ်တန်ရှင်တော်ဝိညာဉ်တော်ကပဲလုပ်ပေး
Nokuba doma, nokuba dolo pyore kama nokuba doma papure ya lao. Nokuba doma papure ya lao tema mienpura miyai shire. Lute shenla la tema mienpubu. No, dine nokuba doma pyore munga lo na ngana ka unchoi da re tema mienpu debu. No, dare, poamyare yare. Mungo be poamyare daroma tema mienpura mho. The chua ngui chiri poamyare tui era mare, era sadaye lo ya. Mong bua na ote mienpulo la. Da zong diya mong bua la yin ote lakhan lo la. No, da jang mo lo dine mong u wera pasan me pshede. No, da jang mong u bua re paya pasan u le bua na yin abe pshede. No, da jang ngana ka unai mong a long u bua zi la. Ngana ka unai mong a long u bua zi de paya. Ya a long u bua zi na yin. Da jang ngui ji bua la re su re ya ka. Sa da ngan ma lo na yin mu. No, sa da ngan. Tan shen no winyin no ne tuare ture be lo na. Sarangan tu nilan tu shi ba. Sarang ye nilan no ma pyo ji. Pyo sia chaung le mi shi. No. So lo da chao di ni tan shen no winyin no a blo kaisa re ko lou saung da le so lu myat si phi ma myin na phi ma cha sait na long phi ma chan si de. Di lo amu re ko winyin no ga lou saung da. Chuma ro ga winyin no lou saung ne lo pyo yin chuma ro ga chuma ro Lakanine yalu betina, then lakanine yabe lo mamho, winyan noga. No, winyan noga, then lakanine abe lo mamho, then lamakanine yari. Yongji jin shire luna bam so lo me piapjet. Era outen di tabulo, chimaru era jow, then sheron winyan on it at the tama need die. Toala jia, pian sin chime pied. The do da lame yago pian sin jia, winyan on it at the shin ching with pure apjet. When you know a neat time at that shinchin ha, dine, crit or lame yago piensin jimpit. Nalona piensin yame, we jay bawimbo piensin yame, dine, tomorrow at that arama, when you know at that shimu piensin yame. No, elo, tomorrow a chinny pian yame, tomorrow a chinny. Eddie piensin jinny o, tomorrow no go bad or dema, mean to yara pit. Not that janet piensin jinny, mia shiba did. No, tomorrow dinero, the lau bechuma, pupia china pit eh. Raja mami melucuma tu be yongji le piang biar biar cile nalong da piang semulu le, piah labu tu atas cincin nalong na si bulu le, no dini no nalong na piang sema, no piye ngui ciri ucuma lu pawai mu piang sema, kau kempan na piang mu piang sema, kucing macam lu sabi piang ma, no piye tan sheno wenyan one atas sema piye acin ni piang ma, eli iari u piang sema so dini terutama lare kama, tengah cangke melum hodo, padua melum pila. Hallelujah. Lumia si pia mamiya na pia mamiya mamiya si. No, sinna long pia mamiya si tere ya re hu. Ten ta ta re ma te miyantui la ya le. No, era pian se ne tu ye buwa ma kanza ame ya re. No, pian se ne na long na si le tu. No, ta ke nga. Si de miya ya along tu ye osa along u pe de. Ajaan chuma ro di ne. Miya ran pian se mi ita shen yao. Piyaska na tao yao. Noko ba do ta in la tu ita shen yao. Di ne. Noko ba do ne ita shen mo. Piyaska na tao mi ita shen mo. Di ne. No. Jangan sampai bo, di ni kau itu ni, no ibu, di nak buat do na tahu bo, tapi seno wenyan orang tua la bo, ya ku ceng mepet, ya ku bersabi bo ama, sabi atas semua yang tu, abis ni, raja cuma ro, tegi be, piaya, luar ni ni pin senda do tu, pi bo yang tu, yau si dah mepet, tu kau cik bayi basi, kenal aku sekaya, Hallelujah, papi asyik, cina tu, tata mak ro, di ni nak buat do tu, ro Jesus tu ni. Kurang, di ni nak buat doa, cina tu tu pelu cima mana? Tapi kalau pensen tade turu pesiba, pensen ini kredit lama cengu sahne turu pesiba, pensen tade turu pesiba. Ma pensen mana mume mame ko buat tu be ko zadi se itu be pensen je mahu be ne. Oh, di ni tekan labu keke bati le. Nga kuwa kuwa ta shenu ya ba di le. Nga lo chena lo lo ya ba di le. So ne nalong na ne ta mishen me ne. Di ne nalong na kuwa piang le biro. Di ne
The king labo thing ni ne bi nga bien sin pyo nga saung ya me so le nalon na tha tat bo ma sa ba a chin ne pyin ne tu ri phit se ba o kro pi ro kro shin pya pe kan mo twet pyin sin ne tu ri phit se ba sin ye de chein ma bin ne pe kan ne tu ri phit se ba dawit kae ro sin ye khan ya se ma bin pe tat de tu ri phit se ba dawit kae ro a khwet ye mi shi bin me pa win chin ne tu ri pyin sin ne tu ri phit se ba pa win ne tu ri phit se ba o khon a mi shi bin me sia mi shi bin me ko ye Boa to sabo tabo piensin tat de payo sei lo be dini chano do tat da ma le khon a ma shi be me phaya a lo shi de a ya ri ko atat shin mi bwa ma piensin tat sei ba ko ro la me chain na yu winyin no ne atat shin chin ne piensin tat sei ba winyin no ne ko ro ni dai ma atat shin bi lu myet si phi me myet na phi ma cha sait na long phi ma chan si te de a ya ri ko bwa ma ya shi bo lou nai bo atat shin nai bo o lu re shi ma thun lin nai bo chaung ko ro phit sei ba nok ka bat do di hu ro mi khwat ne si di hu ro tan shin no winyin no ne တကယ်ပဲတွဲလက်ဘဝမှာအသက်ရှင်တတ်တဲ့သူတွေဖြစ်စေပါကိုယ့်ရဲ့အသက်တာထဲမှာအဲ့ဒါတွေနဲ့အသက်ရှင်တတ်တဲ့သူတွေဖြစ်စေပါကိုရောအထူးပဲကောင်းချီးပေးပါမြေချောင်းယေရှုနာမ၌ကောင်းချီးပေးလက်စက္ကအနန္တနဲ့ဆုတောင်းပါရဖဖျားအာမင်ကျမ်းသာသူရောက်စီတိုင်းပေါ်ဖျားရှင်အထူးကောင်းချီးပေးပါစေ